တနင်္လာနေ့တိုင်းဒေသကြီးမှာတယံဇာတအရင်အမြင့်ပေါ်ကျွေဝါပေမဲ့အုပ်ချုပ်ရေးစနစ်အားနည်းချက်ကြောင့်မဖွင့်ဖြိုးပဲတနိုင်ငံလုံးမှာရှိနေတဲ့ပြဿနာအားလုံးမှာတိုင်းအတွင်းရှိနေတယ်လို့တသိပုဂ္ဂလကိုယ်စားလှယ်လောင်းဒေါက်တာညိုညိုသိန်းကပြောပါရတယ်။2020ရွေးကောက်ပွဲမှာတနင်္လာနေ့တိုင်းဒေသကြီးအမျိုးသားလွှတ်တော်မဲဆန္ဒနဲ့အမှတ်9မှာတသိပုဂ္ဂလကိုယ်စားလှယ်လောင်းအဖြစ်ပါဝင်ရှင်ပြိုင်မဲ့ဒေါက်ညိုညိုသိန်းဟာဩဂုတ်လ6ရက်ကခရိုင်ရွေးကောက်ပွဲကော်မရှင်မှာကိုယ်စားလှယ်လောင်းအဖြစ်လာရောက်မှတ်ပုံတင်လျှောက်ထားခဲ့တယ်လို့သိရပါရတယ်။ရေတယံဇာတပိုင်းရောကုန်းတွင်းရှိတယံဇာတအပိုင်းမှာပါပေါ်ကျွဲဝါပေမဲ့အရတားအစိုးရလက်ထက်မှဖွင့်ဖြိုးသင့်သလောက်မဖွင့်ဖြိုးဖြစ်ရပြီးဝင်ကြီးချုပ်အရေးယူခံလိုက်ရပြီးနောက်ပိုင်းအုပ်ချုပ်ရေးပိုင်းတွေမှာဆုံးဖြတ်ချက်နှောင့်နှေးထားတဲ့အတွက်ဖြစ်နိုင်တယ်လို့ဒေါက်တာညိုညိုသိန်းကအခုလိုသုံးသပ်ပြောကြားပါဗျာ။ဒီမှာရေးတိုင်းဒေသတွေကလေဒီအရတားအစိုးရလက်ထက်မှဖွင့်ဖြိုးတဲ့သင့်သလောက်မတူတဲ့ခုပေါ့နော်။ဒါဘာလို့လဲဆိုတော့ဝင်ကြီးချုပ်ကိုအရေးယူခံလိုက်ရတယ်လို့ပါလားပေါ့နော်။ဒီကြိုရင်းခံရတဲ့အခါကျတော့အုပ်ချုပ်ရေးပိုင်းမှာကဟိုဆုံးဖြတ်ချက်ချမှတ်ချက်ဖြစ်စဉ်တွေမှာကဟိုတော်တော်လေးကိုနှောင့်နှေးသွားပြီးတော့ပေါ့နော်။အာစီမံရေးလုပ်ငန်းတွေလည်းတော်တော်လေးတုံ့ဆိုင်သွားတယ်။စီမံရေးနေရာလည်းရပ်ဆိုင်သွားတယ်ပေါ့နော်။အဲ့တော့အလုပ်တိုင်းခွင့်လမ်းတွေတော်တော်များဖြတ်သွားတယ်ပေါ့နော်။အကျိုးဆက်အနေနဲ့ကဒီဒေတာမှရှိရဲပေါ့နော်။ဒီလိုလိုပေါ့ဒီလိုလိုအနေနဲ့ကဟိုထိခိုက်နေနာမှုတွေအများကြီးရှိတယ်လေ။နော်။နောက်တစ်ခါတရားဥပဒေစိုးမိုးရေးပိုင်းမှာလည်းအားနည်းချက်တွေရှိရဲတခါမေယာကိစ္စတွေလည်းမဖြေရှင်းနိုင်တာတွေအများကြီးပဲပေါ့နော်။ဒါကြောင့်မလို့ဒီလိုတင်းမာရေးတိုင်းဒေသကြီးကိုကြည့်လိုက်တဲ့အခါမှာဗမာပြည်တစ်ခုလုံးမှာရှိတဲ့ပြဿနာတွေဒီမှာအကုန်ရှိတယ်။ပေါ့နော်အလုံးလက်ပဲပြဿနာရှိတယ်။ resource တွေတစ်ဖက်ကလည်းရှိတယ်လို့နော်။ဒါတော့ကိုချမ်းသာတဲ့အတိုင်းကပေါ့နော်။ဒီအုပ်ချုပ်ရေးစနစ်ရဲ့လိုအပ်ချက်ကြောင့်ပေါ့နော်။ပြည်သူလူထုဟာဟိုတိုးတက်တဲ့ကလောက်မတိုးတက်ဘူးပေါ့နော်။အာဒီဒီမျက်နှာထိခိုက်မှုတွေစားတဲ့တစားများလာတယ်ပေါ့နော်။ဒါကြောင့်မလို့အတိအနေနဲ့ကအတိကဟိုဒီသမ္မတအုပ်ချုပ်ရေးမျက်စိနဲ့ကြည့်တာပေါ့နော်။အတိကဟိုဒီဒီသမ္မတအုပ်ချုပ်ရေးဆိုင်ရာကျွမ်းကျင်တွေဖြစ်တယ်ပေါ့နော်။ဆိုတော့အခါကျတော့အဲ့ဒီမျက်လုံးနဲ့ကြည့်လိုက်တဲ့အခါမှာပေါ့နော်။အခုဒီဒေတာရဲ့အခြေအနေဟာအလားအလာရှိပြီးတော့တိုးတက်ပြန်လာမတိုးတက်တဲ့အတွက်ကြောင့်လို့ပေါ့နော်။ဒီတိုင်းဒေတာကြီးကိုပေါ့နော်။ဒီမြမရဲ့မြမနိုင်ငံရေးဆန္ဒနဲ့မှာနှင့်တယ်လို့ဘိတ်ခရိုင်ရွေးကောက်ပွဲကော်မရှင်မှဒေါက်တာညိုညိုသိန်းမှတသိပုဂ္ဂလကိုယ်စားလှယ်လောင်းအဖြစ်လာရောက်မှတ်ပုံတင်ပေမဲ့အချက်အလက်တချို့လိုအပ်နေသေးတယ်လို့ခရိုင်ရွေးကောက်ပွဲကော်မရှင်အတွင်းရေးမှူးဦးလှိုင်ဖွားကပြောပါရယ်အမျိုးသားလွှတ်တော်တသိပုဂ္ဂလကိုယ်စားလှယ်လောင်းအဖြစ်လျှောက်ထားရမှာဒေါက်တာဘွဲလက်မှတ်တင်ပြဖို့လိုအပ်တာကြောင့်လာမယ့်ဩဂုတ်လ17ရက်မှာခရိုင်ရွေးကောက်ပွဲကော်မရှင်သို့လာရောက်ရမယ်လို့ဒေါက်တာညိုညိုသိန်းကပြောပါရယ်တနင်္လာနေ့မျိုးနဲ့မှာ2020ရွေးကောက်ပွဲအတွက်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတိုင်းသာစီလုံးညီညွတ်ရေးပါတီပြည်ထောင်စုကောင်းကျိုးဆောင်ပါတီညီညွတ်သောဒီမိုကရက်တစ်ပါတီပြည်သူ့ရှေ့ဆောင်ပါတီစတဲ့ပါတီ6ပါတီဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်ဒေါက်တာညီညွတ်သိန်းအနေနဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ပါတီရဲ့ဦးရဲမြင့်စွေနဲ့အဓိကထားရှင်ပြိုင်ရောက်ဖွယ်ရှိနေတယ်လို့ဒေသခံတွေကပြောပါတယ်